မြန်မာထိုင်းကုန်တွေရဲ့လမ်းကြောင်းတစ်ခုအနေနဲ့ရန်ကုန်ကနေချင်းတောင်းကိုကွန်တိန်နာစနစ်နဲ့ဂျွန်လ28ရက်နေ့ကနေစတင်ပြီးတော့ထိုင်းနိုင်ငံကိုကုန်စီတွေတင်ဖို့တော့မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီစနစ်နဲ့မြန်မာဘုတ်ကုန်ပြောင်းဆန်တွေ Robber ရေထွက်ကုန်တွေကိုတင်ဖို့မှာဖြစ်ပြီးတော့ထိုင်းနိုင်ငံရန်ကုန်စိုက်ကန်းကနေတွင်းကုန်တွေကိုလည်းပြန်လည်တင်သွင်းမှာဖြစ်ပါတယ်။ကွန်တိန်နာနဲ့ကုန်တွေရဲ့လောက်ဆောင်ဖို့အတွက်ဆောင်ရွက်နေတာကကြာမြင့်နေပြီဖြစ်ကြောင်းကွန်တိန်နာစနစ်နဲ့ကုန်တွေရမှာကုန်ကြဆဲမြေမြကုန်ကြမှာကိုမသိရှိရသေးကြောင်းမိုးရသည့်မှာဖြစ်ပေါ်နေတဲ့ကုန်တွေမှုနှောင့်နှဲတာတွေလည်းတက်တာတွားနိုင်တယ်လို့မြန်မာနိုင်ငံပြောလုံငန်းအတင်ဒုတိယဥက္ကဋ္ဌဦးသက်စင်ထွန်းက CRI တရင်ဌာနကိုပြောပါတယ်ကိုရိုနာနဲ့သွားမှာပေါ့နော်ဆက်ပြောနေကြားလာနေဒီကိုရိုနာနဲ့သွားဖို့ပြောတာပေါ့နော်ဒါပေမဲ့ကိုရိုနာရဲ့ကိုရိုနာရဲ့ရှိခြင်းမရှိခြင်းစနစ်ပေါ့နော်အဲ့ဒါအနေနဲ့ဟိုတက်ချက်မှုမရှိသေးတဲ့အတွက်ကြောင့်လောလောဆယ်သွားကြတာတော့ဒီဝင်းပုံစင်းနေပဲသွားကြတာပေါ့နော်ဒါပေမဲ့မိုးရင်းဖြစ်တဲ့အခါကျတော့တင်မောတရားတဲ့ခါမှာရဒီရူရဲ့ကတ္တချက်ရှိလာတဲ့အခါကျတော့ကိုရိုနာနဲ့သွားရင်မဖြစ်မလဲပေါ့နော်အဲကိုရိုနာနဲ့သွားဖို့အခုကတော့ဟိုကုန်ကြစိတ်ဘယ်လောက်ရှိနိုင်လဲဆိုတော့ဟိုစပြီးတော့သွားကြည့်တာပေါ့နော်အဓိကကုန်ွယ်မှုကကုန်ကြစိတ်ကလည်းဟိုတစ်ခုပါတယ်လေဈေးပဲစကားပြောတာပေါ့နော်ကိုရိုနာနဲ့သွားတဲ့ဈေးနဲ့ကုန်ကြစိတ်ပါတဲ့ဈေးနဲ့တိတ်မကွာဘူးမကွာဘူးဆိုရင်မကွာဘူးပေါ့နော်အဲနောက်တစ်ခုကမိုးကမိုးရင်းဖြစ်တဲ့အတွက်ကြောင့်ဟိုသမုတ်တဲ့နေရာမှာကဒီဝင်းပုံဆိုရင်ကတ္တချက်ရှိတယ်ပေါ့နော်မိုးရိုင်တည်လို့မရဘူးအဲဒါမှမဟုတ်ကိုရိုနာကြောင့်ခေါက်ကိုလုံလုံနဲ့နေရာမှာဘူရုံနေတဲ့ကနေတည်ပြီးတော့ဒါကဆိုင်ကောင်ဒရိုက်သွားတဲ့အခါကျတော့ဟိုရာသီဥတုကိုရှောင်ရမလို့ဘူးပေါ့နော်အဲ့တော့အသာချက်ကတော့ရာသီဥတုရှောင်ရမဖြစ်ဘူးအားနဲ့ချက်ကတော့ကိုညာသိဘယ်တော့ချက်မယ်မသိသေးဘူးပေါ့နော်ရန်ကုန်ရန်အောင်ကုန်တွယ်မှုလမ်းကြောင်းကနေဥကုန်တင်ပို့မှုတွေအတွက်မေလ28ရက်နေ့အထိကုမ္ပဏီနှစ်ခုကိုလိုင်စင်နှဆောင်ခွင့်ပြုပေးခဲ့ပြီးတွင်းကုန်တင်သွင်းမှုအနေနဲ့နေ့စဉ်လိုင်စင်ဆယ်ဆောင်နှုန်းနဲ့ခွင့်ပြုပေးထားတယ်လို့သိရပါတယ်။လက်ရှိမှာလိုင်စင်ပေါင်း400ကျော်တန်ဖိုးအဖြစ်အမေရိကန်ဒေါ်လာတန်း20ကျော်ခန့်ကိုတွင်းကုန်အဖြစ်တင်သွင်းခွင့်ပြုထားတယ်လို့စီးပွားရေးနှင့်ကုသရေးဝန်ကြီးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။မြန်မာတိုင်းနေဆက်ကုန်တွယ်မှုကရခိုင်ကမြဝတီနေဆက်ကုန်တွယ်ရေးလမ်းကြောင်းကိုပဲအဓိကအားထားခဲ့ပြီးတော့လက်ရှိမှာနေမြင်မတည်ငြိမ်မှုတွေကြောင့်တနင်္လာနေ့တိုင်းဒေသကြီးကောတောင်ဘိတ်စားတဲ့နေဆက်ကုံတွယ်မှုလမ်းကြောင်းတွေကိုပြောင်းလဲအသုံးပြုနေရတာဖြစ်ပါတယ်။လက်ရှိခွင့်ပြုလိုက်တဲ့ရန်ကုန်ရန်အောင်ကုံတွယ်ရေးကြောင့်ကုံတွယ်ရေးပို့ပြီးတော့ကောင်းလာမယ်လို့ပို့ကုန်လုပ်ငန်းရှင်တဦးကစီတိုင်းသတင်းဌာနကိုပြောပါတယ်။ဟိုပို့ကောင်းလာတာပေါ့ဘာလို့ဆိုတော့ဟိုပေါ့နော်။ဟိုမိုးရွာဒီကနေ့ချက်ကိုစောရောင်းနေတာတခုတိုးလာတာပေါ့။ဘိုးရင်းတော့ခုတစ်ဆီကစကန်နေမှာကားရည်ရဲ့ဆားရယ်ပေါ့။အခုတော့ဒီမှာနေတော့ချက်ချက်ရတယ်ဂရင်းနေနဲ့ဆွတင်ရတယ်တကယ်လို့ကိုရိုနာနဲ့သွားမယ်ဆိုရင်တော့မိုးလုံးလေးလိုကိုရိုနာနဲ့မှာကိုရိုနာရဲ့ဟိုတဲ့မယ်တမကုန်တဲ့မယ်ပြီးရင်ဒါတော့သက်ဆိုင်ရာဟိုလူထုလုံးလေးလေးချစ်ပစ်ကြတော့ဘာလို့လုံးမယ်ပေါ့နော်ပြီးဒီမှာပေါ့ပြေးပြလိုက်တယ်ဆိုမိုးလုံးလေးလိုနဲ့ချောက်သွားနိုင်တယ်ပေါ့နော်အဲအဲ့ဒါကတော့ဟိုခေါင်းနဲ့ချက်ဖို့ခုနကတော့ဝါကတော့ဈေးကတော့မတည်သေးတော့ဘုရားလေးကတော့မတည်သေးတော့ပြောရတာဖြစ်တာပေါ့နော်နေမြေတည်ငြိမ်မှုမရှိတာကြောင့်မြဝတီကုံတွယ်ရဲ့လမ်းကြောင်းကနေတဆေကုံတွယ်မှုမလောက်ဆောင်နိုင်တဲ့အတွက်ယခုပန်းနာနှစ်2လကျော်ကာလအတွင်းမြဝတီကုံတွယ်ရဲ့စကန်ကနေကုံတွယ်မှုအမေရိကန်ဒေါ်လာတန်300ကျော်ရော့ကျသွားခဲ့ပါတယ်။ဒါပေမဲ့လည်းကော့တောင်းကုံတွယ်မှုစကန်ကနေအမေရိကန်ဒေါ်လာတန်40ကျော်နဲ့ဘိတ်ကုံတွယ်မှုစကန်ကနေအမေရိကန်ဒေါ်လာတန်20ကျော်မြင့်တက်ခဲ့တယ်လို့စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနရဲ့အစည်းအဝေးတွေအရသိရပါတယ်။